မင်္ဂလာပါရှင်။နေပြီးတော့မိုးလေဝသနဲ့ဇလာဗီရာညွှန်ကြားမှုစည်းဌာနမှာရာစကောကုနဲ့နိုဝင်ဘာလ23ရက်နေ့နေ့လယ်12:30နာရီချိန်တော့ပြန်နေမိုးလေဝသတရင်များကိုတင်ပြပါမယ်ရှင်။ဒီကနေ့မြန်မာစံတော်ချိန်12:30နာရီချိန်မိုးလေဝသဂျိုရုမာဖမ်းရရှိရပုံအရမင်္ဂလာပင်လယ်များပိုင်းမှာတိုင်ကင်းစင်နေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်ရုမာတိုင်နေငယ်မှာတိုင်တင်းတင်းဖြစ်တော်နေပါတယ်။မ
ိန်းနိုင်ငံဖြစ်တော်နေတာကိုတွေ့ရပါတယ်။အခုတွေ့မြင်နေရတဲ့ဒိန်းနိုင်ငံကတော့ဖိလစ်ပိုင်မြန်မာပြည်မှာဖြစ်ပေါ်နေတဲ့အားကောင်းတဲ့အပူပိုင်းမုန်တိုင်းဖန်ဝင်ကြမယ်ဖြစ်ပါတယ်။အဆိုပါအားကောင်းတဲ့အပူပိုင်းမုန်တိုင်းဖန်ဝင်ဟာအနောက်မြောက်ဘက်သို့ရွေ့လျှားလျက်ရှိပါတယ်။မင်္ဂလာပင်လယ်အော်အခြေအနေမှာမင်္ဂလာပင်လယ်အော်မြောက်ပိုင်းမှာအများအပြားတာယာနေပြီးကပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်အော်တို့မှာတိမ်နှင်းငယ်မှာတိမ်တင်းတင်းဖြစ်တော်နေပါတယ်။မြမပင်လယ်ပြင်မှာလည်းလှိုင်းနှင်းငယ်သာရှိပါမယ်။လိုင်းမြင်မှာမြမကံဝဲတခြားနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာနှစ်ပေမှ၄ပေကမ်းရှိနိုင်ပါတယ်။ဒီကနေ့ညနေအထိခံမှန်းချက်မှာတနင်္သာရိုင်တိုင်းဒေသကြီးမှာနေရာကွက်ကြားမိုးနှင်းငယ်တစ်ချုံရွာပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးဘကိုးတိုင်းဒေသကြီးပြည်ရင်ပြည်နယ်နဲ့မိုးပြည်နယ်တို့မှာတိမ်တင်းတင်းဖြစ်တော့ကစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးရခိုင်ပြည်နယ်နဲ့ပြည်ပြည်နယ်တို့မှာအများအပြားတာယာပါမယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိခံမှန်းချက်မှာအများအပြားတာယာပြီးအမြင့်ဆုံးပူချိန်မှာ34ဒီဂရီစင်တီဂရိတ်63ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။ရံမမနဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိခံမှန်းချက်မှာတိမ်တင်းတင်းဖြစ်တော်ပြီးအမြင့်ဆုံးပူချိန်မှာလည်း34ဒီဂရီစင်တီဂရိတ်63ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိခံမှန်းချက်မှာအများအပြားတာယာပြီးအမြင့်ဆုံးပူချိန်မှာလည်း34ဒီဂရီစင်တီဂရိတ်63ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်အနေနဲ့ကတော့မြန်မာနိုင်ငံအထက်ပိုင်းဒေသများမှာညအပူချိန်များအနည်းငယ်လျော့နေနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့နေ့လယ်12နာရီထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြအကျန်းမှာချမ်းသာကြပါစေရှင်။